တိုင်ဘောလေနော်ဒီမွေးရေးဆေးဆွဲတဲ့အဲလူဖြစ်ခဲ့တယ်ကျွန်တော်ကအစပထမကသူတို့ကတော့ဗိမ်းမေးဘောလေနော်ခါခူးအနေနဲ့တောက်ကြတော့ဖြစ်တယ်အဲ့ကနေမှနောက်ကြာလာတဲ့အချိန်မှာခါခူးမတောက်နိုင်တော့ဘူးဆိုတော့အလွယ်နည်းရတဲ့ဒီဗိမ်းဖြူလို့ခေါ်တဲ့နံပါတ်4ဘောလေနော်အဲ့ဒါရေးအခုနောက်ပိုင်းဆိုတော့ယာမပြန်ပြေးမတုံဆွဲလာတဲ့လူလေးများလာတယ်မွေးဆေးဆွဲတဲ့လူတွေကတော့အဓိကသွေးကြောတွေမှာဒီတခါတောက်ထည့်ထားပြီဆိုတော့ဒီသွေးကြောတွေထင်မှာအဲ့ဒါမရှိတဲ့အချိန်မှာအဲ့ဒါပြန်လိုအပ်တယ်သူတို့ကအဲ့ဒီဟာကိုကျွန်တော်တို့ကယဉ်ရှိတယ်ဆိုရင်မှကျွန်တော်တို့ပြောကြတယ်ဒီယဉ်ရှိနေတဲ့လူမတောက်တဲ့အချိန်မှာအယံခံစားရတယ်သူကကိုယ်လက်တွေကြိုက်ခဲမယ်ပြင်းလို့နာရီယူမယ်တချို့ဆိုတော့အာနာမယ်အဲ့ဒါလိုပေါ့နော်မွေးဆေးဆွဲတဲ့အချိန်ကကျွန်တော်တို့ဒီအမနဲ့တောက်ထားတဲ့နေ့လေအတွက်ကကျွန်တော်တို့ပြန်ရှာရပြီနေ့လေပြန်တော့ညနေအတွက်ကပြန်ရှာရပြီဒီနေ့တရက်တာပြီးတော့လေနောက်နေ့အတွက်ကပြန်ဆွေးရင်ရတယ်မွေးရေးဆေးဝါးမဆွေးတဲ့လူကတော့ဘေးအချင်းပိပိဘေးနေရာသွားသွားလွတ်လွတ်လပ်လပ်ရှိတယ်ဆိုတဲ့အရာကိုကျွန်တော်အမြင်စေချင်တာပေါ့လေနော်မိသားစုဝင်တွေကဒီလိုအတူတကွဟိုကိုကြီးပြဖြတ်ပေးမယ်ဆိုရင်တော့ဘိန်းမရှိတဲ့နေရာပြီးတော့ဒီဘိန်းအမဲတန်းတောက်နေတဲ့အပေါင်းအတင်းတင်နဲ့အဲဖြတ်ဖို့လိုတယ်ကျွန်တော်တို့ကသူတို့နဲ့ပြမပေါင်းမိဖို့ပေါ့လေနော်အဲကြောင့်မိသားစုဝင်အနေနဲ့ကသူတို့ကိုအဓိကတော့ရေကျွန်တော်တို့ဒီအဲမှာအသုံးပြုနေတော့ရေများများတောက်ရေတောက်ခြင်းအပြင်စီးသွားခြင်းအပြင်ကျွန်တော်အဲမှာရှိနေတဲ့ဒီဘိန်းရဲ့အစိတ်ပေါ့လေနော်ဒီဟာဒီကိုစီအားဖြင့်ကျွန်တော်တို့ထည့်ထားမယ်ရေချူခြင်းအားဖြင့်ပြီးတော့ဟိုတခြားစိတ်ဘိုက်ဆိုင်ရာပေါ့လေနော်တခြားအာယုံပြောင်းတဲ့နှီးစနစ်တဖို့ပေါ့လေနော်အခုကျွန်တော်ဒီမှာကြတော့ဒီဖရာသခင်အကြောင်းရန်စာကိုသူတို့ကိုခေါ်ဖတ်တယ်တချင်းတွေခေါ်ဆိုတယ်ပြီးတော့ဟိုကြံတဲ့အချိန်ဒီမှာကျွန်တော်အားကစားတွေဥမာချင်းလုံးခတ်တယ်ဗိုလ်လီဘောပုတ်တယ်အဲ့ဒီလိုတစ်ခုခုနဲ့ကျွန်တော်တို့ကဒီထဲမှာစိတ်ပိုက်ဆိုင်ရာအာယုံပြုတ်မှုကိုကျွန်တော်လမ်းကြောင်းလွှဲပေးတာရှိတယ်။အဲ့ကြောင့်အိမ်မှာတကယ်လို့ဖြတ်မယ်ဆိုမိသားစုတွေကဟိုအပြင်လောကနဲ့ခိတ္တသူတို့ကိုမပေးတွေ့ဖို့ကိုယ့်ရဲ့သားသမီးကိုယ့်ရဲ့ဆွေမျိုးတိုက်ဝဲကိုပေါ့နော်ကျွန်တော်တို့အဲ့လိုအကြံဉာဏ်ပေးချင်ပါတယ်ဟုတ်တယ်။မြန်မြန်လေးကျွန်တော်တို့ဖြတ်ချင်နေဆိုတော့ရေများများတောက်စီးများများသွားပေါ့နော်။အဲ့တော့ကျွန်တော်တို့ကဒီအဲဒီအခန်းထဲမှာနေတဲ့မိတ်ဆွေတွေဆိုအမြဲတမ်းရေကိုသူတို့ကလုံလုံလောက်လောက်ထားပေးတယ်ရေချူခိုင်းအဲ့ထဲမှာအထူးစစ်စင်ထားပေးတယ်ရှိတယ်အဲကြောင့်ဒီထဲမှာပဲနေဖို့ရန်တယ်ကျွန်တော်အကြံဉာဏ်ပြုချင်တယ်ကျွန်တော်လည်းလက်တွေ့ဒီလိုပဲဒီထဲမှာရှင်းသုံးတာပေါ့လေနော်အဲဒါနဲ့ပဲလူမြောက်တဲ့လူတော်တော်များများရှိနေပြီရခိုင်နှုန်းများတော့ပေါ့လေနော်အဲ့တော့ပဲအစားအသောက်ကတော့တချို့ကြတော့ဒီခွန်အားရှိတဲ့အစားအသောက်စားမယ်စားဖို့ရန်အတွက်အဓိကတော့ညွန်ကြပါတယ်သူတို့ကအဲ့လိုအထင်ရှိကြတော့ပေါ့လေနော်ဒါမဲ့ပုံမှန်ပဲစားလို့ရပါတယ်အဲ့ကြောင့်မနေ့နေ့လေညပုံမှန်စားတဲ့အချိန်မှာလူကဒီတိုင်းခွန်အားရှိပါတယ်ကြိုက်ခဲ့ပြီးမွေးဆေးဆွဲတဲ့လူကညအိတ်လို့မရဘူးသူတို့အဲ့လိုဖြစ်တတ်တယ်အိတ်လို့လုံးဝမရစားလို့မရဘူးလုံးဝအစားကတွေးမတွေ့ဘူးပေါ့လေနော်ဘာမှမစားချင်ဘူးအဲ့ဒီချိန်မှာလုံးဝမစားနိုင်တဲ့လူသမီးမစားနိုင်တဲ့လူကြတော့ဒီထဲမှာကျွန်တော်တို့ကဆံပြုတ်ပေးတယ်သူတို့ကိုဒီတပတ်တန်ဒီပေါ့လေနော်သူတို့ပြန်ပြီးမှအိတ်လို့ရတဲ့အချိန်ပေါ့လေနော်အိတ်လို့မရတဲ့ချိန်မှာအာနေနေသူတို့အာနေနေအာနေပါစေကိစ္စမရှိဘူးသူတို့တချို့ကြတော့အိမ်မှာပဲနေပြီးမှမိသားစုကနေမင်းတတုံးနဲ့ဖြတ်နိုင်မယ်ထင်ပေမဲ့လို့နောက်ပဲကြတော့ဒီမင်းတတုံးကအမေရန်သူတို့အစီမှာဆွဲသူလူလူသူတို့ဖြစ်နေတာတွေ့ရတာဖြစ်တယ်။အေးကျွန်တော်ဒီဆေးကြောင့်ပဲပြတ်မယ်ဆိုတဲ့သူ့အစီမှာအာယုံတစ်ခုကယုံကြည်မှုတစ်ခုရှိလာမှာအဲကြောင့်ကျွန်တော်ကကိုယ့်အကူခိုင်မာတဲ့ယုံကြည်ခြင်းနဲ့ငါဖြတ်နိုင်တယ်ဆိုတဲ့ယုံကြည်ခြင်းရှိလာအောင်လေသူတို့ကိုကျွန်တော်တို့ကိုယ်တိုင်အဲ့လူဖြတ်ခဲ့တော့လေနော်သူတို့ကိုပြောတယ်တခြားစားသူဆေးတွေကိုမတုံးရင်တော့အကောင်းဆုံးပဲလို့ကျွန်တော်အကြံဉာဏ်ပြုချင်တာပေါ့လေ။ကျွန်တော်တို့ကဒီဘိန်းပဲဖြတ်မယ်ဆိုနပတ်အသွေးကကျွန်တော်တို့ဒီအခုလောလောဆယ်ကျွန်တော်ဒီထဲမှာပေါ့လေနော်။အခန်းထဲမှာရေချိုခန့်အင်တာထားတယ်။သူတို့ကသမင်းစားချိန်ကနေလွေးပြီးကြံတဲ့အချိန်ကတော့ဒီအခန်းထဲမှာပဲနေခိုင်းတယ်။
เอ็นปัดปีเดชเชมาเลยตัวรู้กูอภิญญาพยามตัวใครบุดีเทมาเปียนเนี่ยใครเดพี่รถตินดันตุคู่รู้บริโนชอบละที่ไตอองตัวรู้กูพิสูจน์เลยดีเทก็ลุ่มยอดลาบิสโนอเมียพี่โนอเปียนโลกามาพยามีมาหมดอยู่เลวุสุราไอ้ตัวดูเมียเมียจโนตุยานี่จโนในงานมาสุนจโนเนียร์กามาตุยเนียร์เดลุงเยรีลำเบี้ยมายาวด้วยเลยตัวชั่วไม่ปงยาวด้วยเลยตัวชั่วจ้ารอเป็นยาตินเนสานเนกัวเป็นยาเมตินเนโรบูยูจองจองเนพิจารณาดูเงี้ยดีชีเลยนี่ได้ดีมุ่ยเซเวไลชาบีมาอัชิงกงเนจโนรูไปสังกงเนดีบัวขันลุ่มยาวพูยันตัวอีกบ่เนาะพี่รอขันดาพิสิเมย์ยูกาดีชีลาอุเมย์อันยาพี่จโนดีเทมาทีวียูกาชีลาเรลูดีมีอะไรพี่รอเอ็กซ์ไอวีจโนรูตมารีมีอะไรเอารักจังลุงเยดีกูดีบวชเหตุการณ์ลุงเยาสิเช่นเนดีบวชเหตุการณ์อเมียนโซนน้องได้ยาบีมากูกูยังมีตาสุกูยังมีอลินเชจีเรกูยังไงกันกูยังลุงเยาเทมาบ่เนาะเดี๋ยวตามผู้ชิลล์ตัวพิเศษเช่นเดียสุดาจโนอาจารย์ยังพิจิตรบาร์เรลุ